ော်ကပြဋ္ဌာန်းတဲ့ဥပဒေတွေဟာလူတဦးအဖွဲတစ်ဖွဲပါတီတစ်ခုအတွက်မဖြစ်စေပဲအများပြည်သူအကျိုးစီးပွားကိုကာကွယ်စောင့်ရှောက်တဲ့ဥပဒေတွေပေါ်ထွန်းဖို့အဓိကဆောင်ရွက်ရမယ့်တာဝန်ရှိတယ်လို့လွှတ်တော်ကိုယ်စားလှယ်တွေကိုတင်ပြပြောဆိုတိုက်တွန်းလျက်ရှိကြောင်းပြည်အောင်စုလွှတ်တော်နာယကသူရဦးရွှေမန်းကပြောပါတယ်ဒီဇင်ဘာလ18ရက်နေ့ကလွှတ်တော်ဝင်အတွင်းမှာပြုလုပ်ခဲ့တဲ့ The ASEAN Federation of Engineering Organization က AFEO Distinguished Honorary Fellow 2015ဂုဏ်သူးဆောင်ဝက်ချီးမြှင့်တဲ့အခမ်းအနားမှာသူရဦးရွှေမန်းကပြောကြားခဲ့တာပါ။ဒီနေ့တကယ်လုံးလုံးတဲ့လူတကယ်စီနာပါတဲ့လွှတ်တော်ကောင်လေးကြီးဟာအချာအချာသောလုပ်ငန်းများလုပ်နေတဲ့သူများရဲ့နေရောညာဖြစ်မှာရုံးပြဆိုရမရှိစေနာပါရင်ပါလို့နော်စေနာပါလို့အရေးရှိရှိအရေးရှိရှိလောက်အပြင်မှာခံလို့ကြအဲ့လိုလို့တဲ့နေရာမှာကျွန်တော်တွတ်တော်ဘူးကျွန်တော်လည်းမိမောင်းလို့ပြီးတော့ဤသူကိုယ်တွေကိုကျွန်တော်အမြဲတမ်းတင်ပြပြောဆိုတိုက်တွန်းနေတာလားတို့လွတ်တော်ကကျွန်တော်တို့လွတ်တော်ကဤသူအကျိုးပြုပြည်သူအကျိုးစီးပွားကိုကာကွယ်ဆောင်ရွက်တော်ဥပဒေများပေါ်ထွေးတင်းနေပြည်ပြောပြီဆိုရင်ပြည်သူအကျိုးစီးပွားကိုကာကွယ်ဆောင်ရွက်တော်ဥပဒေများပေါ်ထွေးအဓိကဆောင်ရတာရှိတယ်လူတရားအပတ်တစ်ပတ်ထားပြီးမှုတဲ့မဖြစ်စရာဒီလိုရှိရင်လွတ်တော်တရားပြလိုက်တဲ့ဥပဒေများဟာတရားမျှတပြီးတော့အများပြည်သူလက်နက်ဒါအပြင်လွှတ်တော်အစီအဝေးခန်းမာထဲမှာလာရောက်ထိုင်နေတာကိုလွှတ်တော်လုပ်ငန်းလုပ်တယ်လို့ထင်မြင်နေတဲ့လွှတ်တော်ကိုယ်စားလှယ်တွေရှိတယ်လို့လည်းတရားစုလွှတ်တော်နာယကသူရဦးရွှေမန်းကပြောပါတယ်။တကယ်အလုပ်လုပ်တဲ့လွှတ်တော်ကိုယ်စားလှယ်တွေဟာတခြားသူတွေထက်နေရောညပါပင်မန်းကြကစေတနာပါရင်ပါတယ်လို့အရေးအချင်းရှိရင်ရှိတယ်လို့အရေးအချင်းရှိသလောက်ပင်မန်းခံပြီးလုပ်ကင်ကြတယ်လို့လည်းသူရဦးရွှေမန်းကပြောပါသေးတယ်။ပြည်သူတွေကိုအကျိုးပြုမဲ့ဥပဒေတွေထွက်ပေါ်ဖို့ပြည်သူအကျိုးစီးပွားတွေကိုကာကွယ်စောင့်ရှောက်မဲ့ဥပဒေတွေပေါ်ထွက်ဖို့လွှတ်တော်ကပြဋ္ဌာန်းလိုက်တဲ့ဥပဒေတွေဟာတရားမျှတပြီးပြည်သူတွေလိုက်နာနိုင်တဲ့ဥပဒေတွေဖြစ်ဖို့အတွက်လဲလိုတယ်လို့သူရဦးရွှေမန်းကဆိုပါတယ်။လက်ရှိမှာတော့လွှတ်တော်အတွင်းကနေဥပဒေပေါင်း198ခုလောက်ကိုပြုပြင်တာအသစ်ပြဋ္ဌာန်းတာတွေကိုဆောင်ရွက်ပေးခဲ့ပြီးအဲ့ဒီဥပဒေတွေဟာစင်းလုံးချောကောင်းမွန်တယ်လို့မပြောနိုင်သေးဘူးလို့လည်းထည့်သွင်းပြောကြားခဲ့ပါသေးတယ်။